အားလုံးပဲမင်္ဂလာပါတအားဟိုင်းမှကျေးဇူးလိုက်ရပါတယ်ရသမြောက်တဲ့စာပေတွေကိုနားထောင်ခြင်းသူတွေအတွက်တအားဟိုက်ကို subscribe လုပ်ဖို့မမေ့ဖို့အရင်ဆုံးမှားနေပါတယ်ကျွန်တော်တို့ခုဆိုရင်တော့မြမရွရအကရရဲ့ရင်းခုံစရာကောင်းတဲ့ကဘာကိုဖျက်ဆန်းဖို့အတွက်သိလျော်တဲ့ဒူးဇလန်တွဲတစ်ခုကိုတင်ဆက်သွားမှာဖြစ်ပါတယ်ခင်ခင်သူတော်မင်းသမီးအမားစားတကျမတို့မိသားစုတစ်နှစ်တစ်ခေါက်ဆိုသလိုရွာပြန်ကြပြီဆိုရင်ရွာစွန်ကကြီးတော်အင်္ဂလီမှာတဲနေကြဖြစ်သည်အင်္ဂလီလို့ပြောရတာကမြေဆိုင်ခေါင်းဆောက်ဆောက်မချင်းမကျဲနေဖြစ်ုံအင်္ဂလီဖြစ်ပြီးအင်ဝါကအထဲကိုဝင်သူတိုင်းထလက်မိုးတစ်စက်စွန်းကိုငုံဝင်ကြရခြင်းကြောင့်ပဲဒီအင်ကကျမငငယ်ကလေးကအဘဆောက်ခဲ့တော့အင်ဆိုတော့နှစ်တွေကြာလာပြီထိုအင်္ဂလီကိုဆက်ခံတော့ကျမကြီးတော်ကထရံပြေတော့ထရံလဲတက်ကြဲကြဲတော့တက်ကြဲလဲနှစ်ပေါင်းများစွာဒီလိုနေခဲ့ကြခြင်းဖြစ်၏ဟုတ်ကဲ့ပါဆိုင်ဆရာမကြီးခင်ခင်သူရဲ့တော်မင်းသမီးဆိုတဲ့ဝိတ္ထုရှင်ကိုအခန်းဆက်အနည်းနဲ့ကြီးကညစဉ်တိုင်းဖတ်ပြပြီးသွားတော့မှာပဲဖြစ်ပါတယ်တော်မင်းသမီးတို့ရဲ့အခက်အခဲတွေလေးကျင်းမှုတွေအတွေ့အကြုံနဲ့ဘဝရုံးကန်ရမှုတွေကိုဆရာမကြီးရဲ့အထူးခြားပြောင်းရောက်တဲ့အလူပညာဖန်တီးမှုတွေကိုနားဆင်ရတော့မှာပဲဖြစ်ပါတယ်။ဒေါ်မင်းသမီးလူပဲနောက်ထပ်ဘလို့ကောင်းမွန်တဲ့စာအုပ်တွေဖတ်ပြမလဲဆိုတာကိုအချိန်နဲ့တပြေးညီကြည့်သွားဖို့အတွက်ကျွန်တော်တို့ရဲ့တအားဟိုက်ကို subscribe လုပ်ထားဖို့ထပ်မံသတိပေးလိုက်ပါရစေခင်ဗျာ။ကျွန်တော်တို့ channel မှာသတိပေးနိုင်တာတစ်ခုကတော့လူကြီးမင်းတို့ကြီးရှုမှုဟာအဖိုးတန်ရမယ်ဆိုတာပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်